ဝေါ်မြို့နယ်ကပိုးရီလူနာ၅ဦးနဲ့အနီးကထိတွေ့ခဲ့တဲ့မိသားစုဝင်တွေရဲ့တက်ခွဲအဖြေမှာပိုးမတွေ့ရှိသလိုပိုးရီလူနာအားလုံးလည်းကျန်းမာရေးကောင်းမွန်နေပါတယ်။ဒီသတင်းကိုတော့အောင်စုမိုးကပေးပို့ထားပါတယ်ရှင်။ပြီးခဲ့တဲ့စက်တင်ဘာလတရနေ့ကပဲခူးတိုင်းဝေါ်မြို့နယ်ကိုရခိုင်ပြည်နယ်ကပြန်လာသူ12ဦးထဲက5ဦးမှာကိုဗစ် -19 ရောဂါပိုးတွေ့ရှိတယ်ဆိုတဲ့အတွက်သူတို့နဲ့အဓိကထိတွေ့ခဲ့သူတွေဖြစ်တဲ့ညောင်ခါရှည်ကြီးရွာက15ဦး အပြားအကျောင်းစုက10ဦးနဲ့ဖိုးဦးစိန်ကြီးရွာက9ဦးစုစုပေါင်း close contact 32ဦးကိုဆွတ်ယူပြီးတက်ခွဲစမ်းသပ်မှုတွေပြုလုပ်ခဲ့ပါတယ်။အဲ့ဒီ32ဦးထဲမှာအခုပိုးတွေ့သူဆိုသူတွေနဲ့ထမင်းတဝိုင်းနဲ့စာအတူနေအတူအိတ်မိသားစုတွေပါဝင်ကြပြီးသူတို့အားလုံးမှာရောဂါပိုးမတွေ့ရှိကြောင်း NHL ကနေအကြောင်းပြန်ထားပါတယ်။အဲ့ဒီအတွက်အတူနေမိသားစုတွေမှာတော့ပိုးမတွေ့တဲ့အတွက်ဝေါ်မြို့နယ်အတွက်ကောင်းမွန်တဲ့လက္ခဏာဘက်ကိုပြန်ရောက်လာပြီးဖြစ်တယ်လို့ဘကုတ်ကိုပို့ဆောင်ကူတာနေတဲ့အတီးပြူလူသားတွေကလည်းကျမ်းမာရေးကောင်းမွန်ကြတယ်လို့ဆိုပါတယ်။ဒီ club ဖွင့်တဲ့ပေါ့နော် club ဖွင့်တဲ့ဆိုတာကကျွန်တော်ကသူနဲ့ဒါတိန်နဲ့အတူနေပြီးတော့ခုနကပိုးချိန်ဆိုလို့ရှိရင်ကဒါဟိုဒီချိန်ထဲမှာပဲအတင်းသမီးတူစားတယ်။အဲဆက်ကုတ်စားတော့တယ်အတူနေရယ်သူ့ယောက်ျားဆိုလို့ရှိရင်ဒါတိန်ခုနကအတူနေတယ်ပေါ့နော်။အဲသူကလေးဆိုလည်းအတူနေတယ်လို့ပေါ့နော်။အဲတခြားသူရဲ့ရောက်ကမရဲ့တခြားမှသူ့မောင်နှမရဲ့ဒါခုနကဒီအတူနေတွေပေါ့နော်အတူနေဆိုတော့ဒီသူ့မှာမတွင်းဆိုတော့တော်ရီကိုကျွန်တော်ကဟိုအချိန်လေးကောင်းတဲ့လက်ဘက်ကိုရောက်သွားပါရဲ့ဟုတ်ကဲ့နိုင်ငံတော်ရဲ့ညွှန်ကြားချက်အရာတမျိုးနယ်ထဲမှာအတီးပြူလူနာ3ဦးရှိခဲ့ရင်အဲ့ဒီဒေသကိုစတေးဟုံးလုပ်ရမယ်ဆိုတဲ့အတွက်ဝေါ်မြို့နယ်ကအတီးပြူလူနာ5ဦးရှိတဲ့ဒေသတွေနဲ့ဒိုင်ဦးမြို့နယ်ကအတီးပြူလူနာ24ဦးရှိတဲ့ဒေသတဝိုက်ကိုစတေးဟုံးပြုလုပ်ထားတယ်လို့သိရပါတယ်။ဒါအပြင်ပိုးတွေ့လူနာတွေနဲ့ထိတွေ့ခဲ့တဲ့ contact တွေကိုလည်းစတေးတကျစီစစ်နေပြီးဆက်နှစ်ကြိမ်ယူပြီးစစ်ဆေးသွားမယ်လို့ဘကုတိုင်အစိုးရအဖွဲ့ပြောရေးဆိုခွင့်ရှိသူဝန်ကြီးတဦးကပြောပါတယ်။မြို့နယ်တွေမှာအခုနိုင်ငံတော်ရဲ့ညွှန်ကြားချက်နဲ့ညီပေါ့ positive 3ဦးတွေ့ပါတယ်။3ဦးတွေ့တဲ့မြို့နယ်တွေကိုကျွန်တော်တို့က home stay လုပ်ဖို့ပေါ့နော်။ဒါတွေလည်းကျွန်တော်တို့ဘက်ကဒီဘက်ကနေပြီးတော့အစိုးရဖွဲ့အနေနဲ့ဒါစီမံဆောင်ရွက်နေတာရှိပါတယ်။နောက်တစ်ခုကတော့ဒီပိုးတွေ့လူနာတွေနဲ့တိုက်ရိုက်ထိတွေ့ခဲ့တဲ့ primary contact တွေပေါ့နော်။ဒါ primary contact တွေကိုကျွန်တော်တို့ဟိုစနစ်တကျကျေရမှုမရှိအောင်ပေါ့နော်ဟိုတေချာကျွန်တော်တို့ဟိုစစ်စစ်ပြီးတော့ဒီစစ်စစ်တဲ့လူနာရရှိတဲ့လူနာတွေအကုန်လုံးကိုကျွန်တော်တို့က facility quarantine လုပ်မယ်လိုအပ်တဲ့ swab တွေနှစ်ကြိမ်ဆက်ဖို့ပေါ့နော်ဒါတွေအကုန်လုံးကျွန်တော်တောက်လျှောက်ကျွန်တော်စီမံဆောင်ရွက်နေရရှိပါတယ်အခုဆိုရင်ဒိုင်ဦးမြို့နယ်ကအတီးပြူလူနာ24ဦးနဲ့ထိတွေ့ခဲ့တဲ့ close contact အယောက်80လောက်တွေ့ရှိထားပြီးနောက်ထပ်လည်းဆက်လက်ရှာဖွေနေတယ်လို့သိရပါတယ်ကျွန်တော်အောင်စိုးမိုးပါ